တွေကြားမှာမိုးတိမ်တွေပြပြအိမ်အိုးလေးတစ်လုံးတိတ်တိတ်လေးသာချေရီပန်းတွေလေးညင်းနေလှုပ်ခါသွားတိုင်းအလွမ်းတွေထဲမှာမင်းကိုပဲမြင်လာတောင်းမှသူလေးရဲ့တောင်းစလက်ပန်းတွေနီးရဲ့နဲ့ဖူးပွင့်နေတယ်ငါတန်လေးတွေတို့ရင်တဲ့တချင်းလုံးညင်းနေတယ်မင်းမရှိတဲ့ခါအရာရာပြောင်းလဲနှလုံးသားထဲမှာလွမ်းစိတ်မငြင်းပဲတောင်လေးတွေကမင်းနာမျက်ခေါ်နေတယ်ချေရီပန်းပွင့်တွေအမတ်တရားဖြစ်နေအိမ်အိုးလေးတွေမင်းနဲ့တူနေခြင်းကဒီနေ့တော့တယောက်တည်းလွမ်းနေစေအခုတော့ငြိမ်သက်တိတ်ဆိတ်မင်းမရှိတဲ့တောင်ပေါ်မြို့လေးအေးစက်သွားလို့နေပြီတောင်ပေါ်လမ်းလေးမှာအမတ်တရားတွေချမ်းပြန်မလာနိုင်တော့တဲ့မင်းကိုသာခေါ်